ဒီနှစ်က Year of Holy Spirit တန်ရှင်သောဝိညာဉ်တော်ရဲ့နှစ်ဖြစ်တယ်။ဝိညာဉ်တော်ဖရာရဲ့မဆခြင်းအားဖြင့်ကျမတို့ကဒီနှစ်ကိုအကောင်းဆုံးဖျက်ဆီးနိုင်မှာဖြစ်တယ်။လူတွေကတော့စိုးတယ်လို့ပြောကြ။ဒီနှစ်ကတော့ဘာတွေထပ်ဆိုးအောင်လဲမသိဘူး။နော်2020မှာလည်းအရန်ဆိုးခဲ့တယ်2021မှာဘာတွေထပ်ဆိုးအောင်လဲမသိဘူးစသဖြင့်လူတွေကပြောပေမဲ့ကျမတို့ကိုဖရာသခင်ကဒီနှစ်မှာဝိညာဉ်တော်အားဖြင့်ခတ်သိမ်းသောအမှုကိုတက်ဆွမ်းနိုင်မယ်လို့ဂရုပေးနေတာဖြစ်တယ်အဲ့တော့ကျမနဲ့အတူနော်ဇာခရစ်ခန်းကြီး၄အငယ်၆ကိုအတူတူဖတ်ကြည့်အောင်ဇာခရစ်ခန်းကြီး၄အငယ်၆ကောင်းငင်တမန်ကလေဇေရုဘဗေလာသို့ရောက်လာသောထာဝရဘုရား၏နှုတ်ကပတ်တော်ဟူမူကဤအမှုသည်ဘိုးချေအားဖြင့်မဟုတ်အာနာတကောအဖြစ်မဟုတ်ငါဝိညာဉ်အဖြစ်ဖြစ်လိမ့်မည်ဟုကောင်းငင်ဘိုးချေအရှင်သာရဖျားမိန့်တော်မူ၏ဖျားကဤအမှုဟာ2023ခုနှစ်ဟာဘိုးချေအဖြစ်လဲအောင်မြင်မှာမဟုတ်ဘူးအာနာအဖြစ်အောင်မြင်မှာမဟုတ်ဘူးဘိုးချေဆိုတာဘာပြောတာလဲနိုင်ငံတွေကသူတို့နိုင်ငံရဲ့နော်တစ်ဖက်နိုင်ငံနဲ့သူတို့စစ်ဖြစ်ပြီးဆိုလို့ရှိရင်သူတို့နိုင်ငံရဲ့စစ်အင်အားကိုအားကိုးကြသူတို့နိုင်ငံမှာဘိုးချေဘယ်လောက်ရှိလဲစစ်သားတွေဘလောက်ရှိလဲစစ်အင်အားတွေဘလောက်ရှိလဲအဲ့ဒီအပေါ်မှာသူတို့အားကိုးကြเนาะအဲ့တော့ဘိုးချေအားဖြင့်ဖခင်ကအလုံးလုံးမမဟုတ်ဘူးအာနာတကိုးအားဖြင့်လည်းအလုံးလုံးမမဟုတ်ဘူးအာနာတကိုးဆိုတာကတော့ဘယင်တွေသူတို့ရဲ့အာနာအခွင့်အာနာတွေငါတို့ကဘလောက်ထိ Emperor ကြီးတယ်ငါတို့ကဘလောက်ထိကြီးမြတ်တယ်စသဖြင့်အဲ့ဒီအရာတွေပုံမှာသူတို့ကမိခိုပြီးတော့လှုပ်ဆောင်တတ်ကြတယ်အဲ့ဒီပုံမှာလည်းဖခင်ကမိခိုစေချင်တာမဟုတ်ဖခင်ကသူရဲ့ဝိညာဉ်တော်အားဖြင့်သာအောင်မြင်မယ်လို့ဣသရေလလူတွေကိုဂရုပေး။အာမင်ဒီလိုပဲကျမတို့လည်းဘုရားသခင်ကဂရုပေးနေရယ်။မနှစ်တုန်းကတော့2020တုန်းကတော့ကျမတို့ကလုံနိုင်တဲ့နှစ်နော်။အများကြီးလုံမယ်လို့အားခေထားတဲ့နှစ်ဖြစ်တယ်။ပတ်စံရှိတဲ့လူတွေကလည်းငါတို့ပို့ပြီးရှိအောင်လုပ်ကြမယ်။နော်။အသင်းတော်အကြီးကြီးရှိတဲ့လူတွေကလည်းအသင်းတော်တွေထပ်ပြီးကြီးထွားငါတို့လုပ်ကြမယ်။ပြီးတော့ကျောင်းနေရှိတဲ့လူတွေကလည်းငါတို့ပညာရေးတက်အောင်ပို့သင့်မယ်။စသဖြင့်လူတွေကပို့ပြီးရှိအောင်လုပ်ဖို့ရန်တော့ကိုယ်မှရှိထားတဲ့အရာတွေအပေါ်မှာအမိခိုပြီးတော့ထလုပ်ဖို့အတွက်စဉ်းစားခဲ့ကြတယ်။အမေ2020မှာဘာမှလုပ်လို့မရ။လော့ခ်ဒေါင်းဖြစ်တယ်။နော်။ကျောင်းမှာကျောင်းတက်ဖို့အတွက်ကျောင်းရှိနေတယ်၊ဆရာတွေလည်းရှိတယ်။ဒါပေမဲ့ကျောင်းသွားလို့မရ။ဟုတ်လား။စီပေါ်ရေးလို့ဘုပ္ပန်ရှိတယ်၊အရင်းနှီးရှိတယ်။အဲ့မလူစုလို့မရတော့ဘလို့စီးပွားလုပ်ကြမလဲလုပ်လို့မရတော့အသင်းတော်တွေဟာအချောက်ဦးတွေရှိတယ်ပတ်စံတွေရှိတယ်အမေလူစုလို့မရအဲ့လုံနိုင်တယ်မနစ်ကတော့လုံလို့မရဖခင်ဘောက်တင်ပြီးလေးဆိုတော့ငါမပါပဲလူတွေဘာမှလုပ်လို့မရအမေ2021မှာတော့ဖခင်ပြောတယ်ဘာမှလုပ်လို့မရပြီမဲ့ငါပါရင်အားလုံးဖြစ်လာလိမ့်မယ်ဟာလေလုယာအမေအဒီနေ့မှာကျမတို့ကစိတ်တဆက်ကြဖို့မဟုတ်ဖခင်ရဲ့ဝိညာဉ်တော်နဲ့မလုံနိုင်တာတွေလုံနိုင်မယ်နှစ်ဖြစ်တယ်လို့ယုံကြည်ရမှာဖြစ်တယ်ဟာလေလုယာအမေအဲ့တော့ဖခင်ကကျမတို့ကိုသူ့ရဲ့ဝိညာဉ်တော်အပေါ်မှာမှီခိုပြီးသွားစေခြင်းလေဆိုတာဒါတိတ်သေးချတယ်လူကကဘာပေါ်မှာနော်ကြည့်ကြည့်ပါ Independent Day ဆိုတာကိုလူတွေကတမျက်တနိုးထားပြီးတော့ကျင်းပကြနိုင်ငံတကာမှာဟုတ်လားမြန်မာပြည်မှာလည်းလွတ်လပ်ရေးနေ့ပေါ့နော် Independent Day ဆိုတာလွတ်လပ်ရေးနေ့ Independence ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုမှီခိုစရာမလိုတော့ဘူးတဲ့နော်အဲ့တော့တချိန်တုန်းကတော့အင်္ဂလိပ်တွေကမြန်မာပြည်လာပြီးတော့အုပ်စိုးတဲ့အခါမှာအဲ့ဒီနေ့ကနေပြီးတော့လွတ်လပ်သွားလို့နော်လွတ်လပ်ရေးနေ့ဆိုပြီးတော့အမျက်တနိုးတမိုးထားပြီးတော့လူတွေကျင်းပကြတာဖြစ်တယ်ဒါပေမဲ့အင်္ဂလိပ်လိုပြန်ကြည့်မယ်ဆိုတော့ Independent Day ဆိုတာကမှီခိုစရာမလိုတော့တဲ့နေ့အကျမတို့ကကဘာကြီးက independent ကိုအရန်သဘောကျတဲ့ခစ်ကြီးရောက်လာပြီဖြစ်တယ်လွတ်လပ်တော့သဘောကျတယ်ဘသူမှမမှီခိုရတာကိုသဘောကျတယ်အခုဆိုရင်လူတွေကနော်ဟိုတယောက်နဲ့တယောက်တမီးစားတွေတောင်မှလက်မထက်ကြတော့ဘာဖြစ်လို့လဲဆိုတယောက်နဲ့တယောက် depend မလုပ်ချင်လို့တဲ့လက်မထက်ပေမဲ့သူတော့ပေါင်းသင်းတယ်အမဲလက်မထက်ဘူးဟိုအိမ်ထောင်မပြုတ်ဘူးဒါပေမဲ့အတူတူနေကြတယ်အတူတူသွားလာတယ်တနေ့ကျရင်အခက်မသိင်တိုင်းပဲခွဲလိုက်ကြဗါလေ dependent တယောက်နဲ့တယောက်မလုံချင်အဲ့တော့ကဘာကြီးကဘယ်ဘက်ကိုသွားနေလဲဆိုတော့တယောက်နဲ့တယောက်မှီခိုဖို့မလိုတာဟဟလာဟိုတစုံတစ်ခုအပေါ်မှာကိုမှီခိုနေရတာလူတွေကမကြိုက်ငါ independent woman ဖြစ်အောင်လုပ်မယ်ငါဘယ်သူမှမှီခိုစရာမလိုဘဲနဲ့အသက်ရှင်နေအောင်ငါစူးစမ်းမယ်
ဆိုပြီးတော့ခေါင်းထဲမှာရိုက်သွင်းခြင်းခံရတယ်။ကျောင်းတွေမှာလည်းအဲ့လိုလှုပ်တက်ဖို့အတွက်သင်ပေးတယ်။အချို့သော culture တွေမှာဆိုရင်เนาะ American လိုမျိုးနိုင်ငံမှာဆိုရင်ကလေးတွေကို session နဲ့ဆိုတာနဲ့အိမ်ကနေပြီးတော့เนาะသူတို့အပြင်ထွက်ပြီးတော့နေဖို့အတွက်သူတို့ကိုအားပေးတာမျိုးတွေရှိတယ်။ဘာလို့လဲဆိုတော့ independent ဖြစ်လာဟုတ်လားကိုကိုကိုပဲအားကိုတက်လာအချို့နေရာတွေကတော့ independent ဖြစ်တာတော့ကောင်းပါတယ်ကိုကိုကိုနော်ပို့ပြီးတော့စိတ်ချမှုရှိလာအောင်ပြုစုပေးတာပေါ့ဒီအချို့နေရာဒါပေမဲ့ဖယားနဲ့ပတ်သက်ပြီးတော့ independent ဖြစ်လို့မရအချို့ကဖယားနဲ့ပတ်သက်ပြီးတော့ပါမိခိုမှုမရှိတော့ငါဟာငါလုံမေငါလုံနိုင်နေငါစူးစမ်းမေဆိုတာမျိုးတွေဖြစ်လာအဲ့မှာပြဿနာစတတ်တာဖယားကကျမတို့ပြောထားပြီးသားရှင်ယောဟန်ခွင့်ဝင်အခန်းကြီး15မှာပြောထားပြီးသားအငယ်9မှာငါဒီသပြစ်နွယ်ပင်ဖြစ်၏တင်တို့ဒီအခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါဒီလည်းသူ၌တည်ထိုးသူသည်များစွာသောအသီးကိုတီး၏ငါနှင့်ကွာလျင်တင်တို့ဒီအဘယ်အမှုကိုများမတက်နိုင်ကြအဖေကဆိုရပြောပြီးသားငါနဲ့ကွာတယ်ဆိုရင်သူတို့ဘာမှမလုပ်နိုင်ဘူးလို့အစိုးရတဲ့ပြောထားပြီးသားဖြစ်တယ်ကျမတို့ခရစ်ယာန်အသက်တာဆိုတာ independent သွားလို့ရတာမျိုးမဟုတ်ဖယားကိုမိခိုပြီးတွားမှရမယ်အတ္တတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကိုမိခိုပြီးတွားမှရမယ်အတ္တတာဖြစ်တယ်။လူတွေကယေရှုကိုလိုတယ်ဆိုတော့သိကြ။ယေရှုဖယားကိုဘာလို့လိုလဲ။ကျွန်တော်အပြစ်သားဖြစ်တဲ့အတွက်ယေရှုကိုလိုတယ်။ယေရှုမရှိဘူးဆိုရင်ငရဲသွားအပြစ်ရဲ့အခသေခြင်းဖြစ်တယ်။အဲ့တော့အပြစ်ရဲ့အထက်ကနေလွတ်ဖို့ယေရှုကိုလိုတယ်ဆိုတာသိတဲ့အတွက်ယေရှုကိုနေရာပေးကြတယ်လူတွေခမည်းတော်ဖခင်ခမည်းတော်ဖခင်ကိုလည်းလူတွေသိတယ်ကဘာဦးအစကလေးကနေခမည်းတော်ဖခင်ကအရာခတ်သိင်းရဲ့အစဖြစ်တယ်နော် तू ကရေးဆွဲတဲ့သူ planning လုပ်တဲ့သူလူသားတွေကိုချစ်တော်သူတကိုးကြီးရဲ့အနန္တတကိုးရှင်ဖြစ်သူသိတယ်အဲ့တော့ခမည်းတော်ဖခင်ကိုလည်းလိုတယ်ဆိုတာလူတွေသိတယ်အမေတန်ရှင်းသောဝိညာဉ်တော်ကြတော့အလောက်ကြီးလိုတယ်လို့သိမမြင်ကေရင်ချင်းရပြီးတော့လဲကွက်ကိုလျှောက်လန်းနေတာရနေတာပဲငါအဆင်ပြေနေတာပဲဘာဖြစ်လို့ငါဝိညာဉ်တော်ကိုလိုအောင်ပါလဲဝိညာဉ်တော်ကိုအမိပြုရမယ်ဆိုတာကိုလူတွေကသဘောမပေါက်ကြဘူးဖြစ်တယ်ဘုရားကခုနကဇာခရစ်ခန်းကြီး၄အငယ်၆မှာအင်းအမှုကဘိုးချေအပြင်ဖြစ်မှာမဟုတ်အာနာအပြင်မဖြစ်ဘာအပြင်ဖြစ်မယ်လို့ပြောတယ်ငါရဲ့ဝိညာဉ်တော်အပြင်ဖြစ်မယ်လို့ပြောတယ်အဖရားရဲ့တကူတော်ကကျမတို့ရဲ့အတ္တတာမှာဘိုးချေတွေအာနာတွေအာနာဆိုတာကျမတို့ရဲ့ယာထူးတွေဟုတ်လားကျမတို့ရဲ့အခွင့်အာနာတွေအဲ့ဒါတွေရှိတာထက်ပိုင်ဆိုင်မှုတွေရှိတာထက်သာ၍တကူကြီးအဖေရရဲ့ဝိညာဉ်တော်ကျမတို့ရဲ့အတ္တတာမှာမရှိမဖြစ်လိုအပ်တယ်။တန်ရှင်သောဝိညာဉ်တော်ကကျမတို့ရဲ့ခရိယံအတ္တတာရှောက်လန်းခြင်းမှာမရှိမဖြစ်လိုအပ်တော်သူဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကကျမတို့ဘဝမှာမရှိလေရတယ်မဟုတ်။မရှိမဖြစ်ကျမတို့မိခိုးရမယ်သူဖြစ်တယ်။ကျမပြောရည်သင်ဟာဝိညာဉ်တော်မပါဘဲနဲ့ခရိယံအတ္တတာကိုရှောက်လန်းမယ်ဆိုတော့အယံခတ်လိမ့်မယ်။ဝိညာဉ်တော်မပါဘဲနဲ့ခရိယံအတ္တတာကိုရှောက်လန်းမယ်ဆိုတော့အောင်မြင်နိုင်မှာမဟုတ်။ဘာဖြစ်လို့လဲဆိုယေရှုရဲ့တခါမှကျမတို့မြေကြီးမှာနေခဲ့တဲ့အခါမှာမိဘမေကေတို့စွန့်ပစ်ပြီးတော့မထားဘူး။အစကတည်းကယေရှုရဲ့ရည်ရွယ်ချက်ကအဲ့လိုမဟုတ်တဲ့အတွက်ကြောင့်ကျမတို့ဝိညာဉ်တော်မပါဘဲနဲ့ရှောက်လန်းလို့ကိုမရဘူးဖြစ်တယ်။အဲ့တော့ဝိညာဉ်တော်ဖခင်နဲ့ဘယ်လိုမျိုးကျမတို့တွားရမလဲဝိညာဉ်တော်ခုနကပဲပြောတယ်ယောဟန်15အငယ်9မှာဖခင်သခင်နဲ့ချိတ်ဆက်ထားရမယ်တန်ရှင်သောဝိညာဉ်တော်နဲ့ကျမတို့ဒီအမြဲတမ်းချိတ်ဆက်ပြီးတော့တွားရမယ်ချိတ်ဆက်တယ်ဆိုတာဘာလဲမိတ္တဟာယဖွဲ့ခြင်းဖြစ်တယ်တလုံးတွားရရှိနေခြင်းအတန်ရှင်သောဝိညာဉ်တော်နဲ့မိခိုးတယ်ဆိုတာကဝိညာဉ်တော်ကိုအမြဲတမ်းမိတ္တဟာယဖွဲ့ပြီးတွာလာခြင်းဖြစ်တယ်။အိမ်မှာကိုယ်မိဘကိုမိခိုးရဲဆိုပါလေ။ကိုယ်မိဘနဲ့အတူရှိခြင်းအတူတူနေထိုင်ခြင်းအဲ့ကလေးကဘာလို့နေလဲ။မိဘကို dependent လုပ်နေတယ်။မိန်းမတွေကိုအရင်တော့ကနော်ဘယ်လိုမျိုး
ကျမတို့ကြောင်းမှာဆိုရင်မိဘဘာလို့လဲအမေဘာလို့လဲဆိုမိခိုးလို့ရေးမိခိုးဆိုဘာလဲသူဒီယောက်ျားရဲ့လုံငန်းအပေါ်မှာမိခိုးတဲ့သူတအိမ်နဲ့နေထိုင်တော့သူသူနဲ့အတူတူတွဲဖက်ပါတနာလို့ပြောချင်တာဖြစ်တယ်ဒီလိုပဲကျမတို့ရဲ့အသက်တာလဲတန်ရှင်သောဝိညာဉ်တော်ရဲ့အထက်မှာမိခိုးတယ်ဆိုတာသူနဲ့ပါတနာလုပ်ချင်းဖြစ်တယ်သူကိုကျမတို့ရဲ့အသက်တာတွေမှာနေရာပေးပြီးသူနဲ့အစဉ်မပြတ်မိတ်သာဟာရဖွဲ့ပြီးတွားလာခြင်းဖြစ်တယ်အဝိညာဉ်တော်နဲ့ကျမတို့ချိတ်ဆက်တာအဲ့လိုချိတ်ဆက်ရင်ဘာဖြစ်မလဲနမတဝိညာဉ်တော်ကကျမတို့သူ့မိခိုးရင်ဘယ်လိုနေရာတွေမှာကူညီပေးမလဲဆိုတော့အသီးသီးချင်းမှာကူညီပေးမယ်ခရိယန်အသက်တာမှာတကယ်အောင်မြင်တဲ့အသီးတွေသီးချင်တယ်ဝိညာဉ်သီးတွေဂလာတိငါးထဲမှာလေးပြောတယ်ဟုတ်လားချစ်ချင်းသီးတွေဝမ်းမြောက်ချင်းအသီးတွေငြိမ်သက်ချင်းအသီးတွေကာမဂုဏ်ချုပ်တီးချင်းအသီးတွေဝမ်းမြောက်ချင်းအသီးဘယ်လိုသီးမလဲအတီးဆိုတဲ့သဘောကနော်ဒီမှာကျမအားလုံးမြင်အောင်အတီးလေးယူလာအတီးဆိုတဲ့သဘောကအပင်နဲ့အကိုင်းနဲ့ချိတ်ဆက်ထားလို့ထွက်လာတဲ့အရာဖြစ်တယ်သူကဟေးအကိုင်းရတော့သူတီးတက်နေရင်အတီးထွက်လာလားမထွက်လာဘူးအတီးကအကိုင်းနဲ့အပင်နဲ့ချိတ်ဆက်ထားလို့ဒီလေကျမတို့ရဲ့အသက်တာနဲ့ဝိညာဉ်တော်နဲ့ချိတ်ဆက်ထားရင်ဝိညာဉ်အတီးဆိုတာအလိုလိုတီးလာမှာအကိုင်းကအတင်းညှစ်ထုတ်ပြီးတော့ထုတ်လို့ဆရာမလို့သူ့အချို့တော့ခရီးရနေကအသက်တာကောင်းဖို့အတွက်အရန်ကြိုးစားနေရတယ်။ငါလိမ်မာတဲ့ခရီးရဖြစ်ဖို့အတွက်ငါကြိုးစားနေရတယ်။ငါကြိုးစားပြီးစိတ်တွေထိန်းချုပ်နေရတယ်။အကြိုးစားပြီးချစ်အောင်ကြိုးစားနေရတယ်။ငါငြိမ်သက်အောင်ကြိုးစားနေရတယ်။ငါဝမ်းမြောက်အောင်ကြိုးစားနေရတယ်။ဘာဖြစ်ကြိုးစားနေရလဲ။ကြိုးစားရင်ထွက်လာမလား။မထွက်လာဘူး။ပေးနေတဲ့အပင်တစ်ခုမှာဂိုင်းကိုသွတ်ဆက်ကြည့်ပါအသီးသီးမလားမသီးဘူးမသီးဘူးအသက်ရှင်နေတဲ့ဝိညာဉ်တော်နဲ့ကျမတို့ချိတ်ဆက်ထားမှပဲအသီးမှန်ကန်စွာသီးလာမှာအချို့တွေကတော့ပေးနေတဲ့ကိုယ့်ရဲ့ဇာတိအပေါ်မှာဇာတိဆိုကိုယ့်ရဲ့ခွန်အားအပေါ်မှာစူးစမ်းပြီးတော့အသီးထုတ်လုပ်ဖို့ရန်စဉ်းစားနေတဲ့လူတွေရှိတယ်ပေးနေတဲ့အပင်မှာဂိုင်းသွတ်ဆက်တယ်လို့ပဲကိုယ့်ရဲ့တည်နေတဲ့ဇာတိရဲ့စူးစမ်းမှုနဲ့ငါချစ်နိုင်အောင်စူးစမ်းမယ်ငါလုံနိုင်အောင်စူးစမ်းမယ်ငါတီးခံနိုင်အောင်စူးစမ်းမယ် I will try နော်လုံးဝစပြတ်တော့အကြီးကြီးစူးစမ်းအတည်နေတဲ့ဘင်မှာဂိုင်းသွားဆိုင်ဘာဖြစ်မလဲအတိမတိဘူးဘာမတိလားအမတိလာတော့တို့ကဘာလုပ်လဲဆိုဟန်ဆောင်ပန်ဆောင်နဲ့အဲဟုတ်လားချစ်တယောင်ယောင်ပေါ့နော်အဲချစ်ချင်းမြတ်တာအတိလေးကိုယ့်ရဲ့အသက်တာမှာညနေဖုံးလေးဆွတ်ထားအာကျွန်တော်ရင်ချစ်တတ်တာဟမ်ဖခင်ရဲ့မြစ်တာကျွန်တော်ရဲ့အထဲမှာရှိနေတယ်ဖခင်နဲ့ relationship မရှိဘူးဖခင်နဲ့မိသားအရပြတ်သုံးနေတယ်ဖခင်သခင်နဲ့တွာလာမှုတော့မရှိဘူးဒါပေမဲ့ချစ်ချင်းမြစ်တာအတီးကလိုချင်တဲ့အတွက်စူးစားပြီးတော့လူတွေချစ်ဖို့စူးစားအဲ့ဘာနဲ့တူလဲဆိုတော့တည်နေတဲ့အကိုင်းမှာအတီးတလုံးတွာပြီးတော့အတုတက်ထားနေတူတယ်အတုတက်ထားရင်ခံမလားအဲ့ဒီအသီးကြကြမခံဘူး Christmas tree မှာလေကျမတို့ဘောလုံးလေးတွေချိတ်တယ်လို့ပဲအတုအစစ်မဟုတ်ဘူး Christmas tree ကဘာအသီးမှမသီးဘူးเนาะအဲ့ဒါတက်ထားတာအားလုံးကအတုတွေဖြစ်တယ်ဟုတ်လားအဲ့ဒီလိုပဲကျမတို့တခါတည်းမှာအချို့လူတွေကဖျားနဲ့မိတ်သာဟာရမရှိဘဲနဲ့အရင်လိန်မာတဲ့ခရိယန်တက်တော့သွားချင်တယ်ဝိညာဉ်အသီးနဲ့ပြည့်ဝတဲ့ခရိယန်တက်တော့သွားချင်တဲ့အခါမှာကိုယ့်ရဲ့စူးစမ်းမှုနဲ့ဟန်ဆောင်ပြီးတော့အသီးတွေသီးတယ်ဒါပေမဲ့ကြာတော့မသီးနိုင်တော့အစားတော့ကတော့လူတွေချစ်နိုင်တယ်ပေါ့တစ်နှစ်လောက်ကြာတော့မချစ်နိုင်တော့ဘူးအဲ့ဒီလူတွေမျက်နာတော့မကြည့်ချင်တော့ဝမ်းမြောက်ခြင်းနေတပြည့်ပြည့်နဲ့ကုန်ခန်းလာတယ်ကိုယ်ကြိုးစားမှုအပေါ်မှာမူတည်ပြီးတော့သွားလို့မရဘူးအချို့ကဖခင်နဲ့မိသားမရှိဘူးဒါပေမဲ့ဖခင်ကြောင့်တော့မမှန်လာတယ်ကျွန်တော်ပြောမယ်ဖခင်ကြောင့်လာတိုင်းလူတိုင်းဖခင်နဲ့မိသားရရှိရမဟုတ်ဘူးနော်ဖခင်ကြောင့်မှသင်ပါဝင်နေတိုင်းလည်းဖခင်နဲ့မိသားရရှိရမဟုတ်တစုံတယောက်တည်းတင်လှုပ်ပေးတာနဲ့တစုံတယောက်နဲ့စကားပြောတာမတူဘူး။တင်တစုံတယောက်တည်းလှုပ်ပေးနေပြီးတော့အဲ့ဒီလူနဲ့မိသားဟာရပြက်နေတာလေဖြစ်ကောင်းဖြစ်နိုင်။အဲ့တော့အားပေးပါစေ။ကျမတို့ဒီလှုပ်ပေးလှုပ်တဲ့လူမဟုတ်ဘဲနဲ့ဖခင်နဲ့မိသားဟာရရှိတဲ့သူဖြစ်ဖို့လိုတယ်။ဖခင်နိုင်တည်တယ်ဆိုတာကဖခင်နဲ့မိသားဟာရရှိတာဖြစ်တယ်။အာမင်။အဲ့တော့ကိုကအတိမတိနိုင်ဘူး။ဘာကြောင့်လဲဆိုတော့မိသားဟာရပြက်နေလို့
ဒါမဲ့ဟန်ဆောင်ပန်ဆောင်နဲ့အာကျွန်တော်ကြိုးစားတယ်ဖျားဘက်မှာကျွန်တော်တောက်လောင်းတယ်ဖျားအတွက်လုံမယ်ဖျားเจ้าမှာအမျိုးမျိုးသူဆက်ကတ်တယ်ဟုတ်လားဟဲ့ကိုယ်ရမှာဖျားနဲ့မှန်ကန်နဲ့မိတ္တဟာယမရှိတဲ့အခါဘာဖြစ်လာလဲဆိုရေရှင်မဆက်ကတ်နာကြာလာတော့ဖျားရအမှုတော့သူလောက်ရတာပင်မန်းစရာဖြစ်လာကြာလာတော့သူလောက်ရတဲ့ရမှာတွေ့ဝေးလာတယ်ငါရောဖျားချစ်ကောချစ်ရလားငါတကယ်ရောဖျားနဲ့မှန်ရလားစသဖြင့်တွေ့ဝေးမှုတွေဖြစ်လာဘာကြောင့်လဲဖျားနဲ့နောက်ွယ်မှာစင်မပြေဘူးဖျားနဲ့မိတ္တဟာယပြတ်တုံးနေတယ်ကိုင်းကပင်စီနဲ့ချိတ်ဆက်ထားမှုမရှိအဲ့ခါမှာဖေအတိမတိလာမယ်အောင်မြင်တဲ့ခရိယံတက်တော့တွားကျင်နေဆိုရင်ကြိုးစားပြီးသက်ရှင်မို့ငါကြိုးစားပြီးစူတောင်းမယ်ငါကြိုးစားပြီးချစ်မယ်ငါကြိုးစားပြီးလုပ်မယ်လို့တွားရမှာမဟုတ်ကျမတို့ဒီတန်ရှင်သောဝိညာဉ်တော်နဲ့မိတ္တဟာယဖွဲ့ရမှာဝိညာဉ်တော်နဲ့မိတ္တဟာယဖွဲ့ရင်ချိတ်ဆက်ထားရင်တင်းအတ္တတော်မှာကျန်တဲ့ຢာတွေကအတီးသီးလာမယ်ဟာလေလုယာချိတ်ဆက်ထားတယ်ဆိုတာကဖြုတ်လိုက်လို့မရဘတော့မှဖြုတ်လို့မရချိတ်ထားရဲဆိုဒီနေ့ချိတ်ထားပြီးတော့နောက်နေ့ကျခဏပြန်ဖြုတ်လုံးလို့ရလားတိုင်းကိုခဏပြန်ဖြုတ်ပြီးမှပြန်ဆက်ပြန်ဖြုတ်ပြန်ဆက်လုံးလို့ရလားမရဝိညာဉ်တော်နဲ့မိတ္တဟာယဆိုတော့ဒီတိုင်းပဲတည့်ရမိတ္တဟာယဖွဲ့နောက်နေ့မဖွဲ့နောက်နေ့မိတ္တဟာဖွဲ့ပြန်မဖွဲ့လုံးလို့ရလားမရတပတ်တစ်ခါဖះเจ้าလာမှမိတ္တဟာယဖွဲ့လုံးလို့ရလားမရဘူးဝိညာဉ်တော်နဲ့မိတ္တဟာဆိုတာဒီအမြဲတမ်းအတွက်ဖြစ်တယ်တနေ့တစ်ချိန်ပဲမဟုတ်ဘူးတနေ့လုံးဖြစ်တယ်အချိန်တိုင်းကျမတို့ရဲ့သွားလာလှူရှားမှုတိုင်းမှာဝိညာဉ်တော်ဟာကျမတို့နဲ့အတူတူသွားခြင်းကျမတို့သူနဲ့အတူအမြဲတမ်းချိတ်ဆက်ထားဖို့လိုတယ်အမြဲတမ်းမိတ္တဟာယဖွဲ့ဖို့လိုတယ်ကျမဒီမိကွန်းလေးမေးခြင်းလေဒီဝိညာဉ်တော်နဲ့မိတ္တဟာယတနေ့ကိုဘယ်နှချိန်ဖွဲ့လဲပြီးခဲ့တဲ့လအတွင်းမှာတဲ့ဝိညာဉ်တော်နဲ့ဘယ်နှချိန်စကားပြောဖြစ်လဲအချို့လူတွေရည်တွယ်လို့မရအောင်ရှိရယ်အချို့လူတွေကလက်စဲချောင်းမပြည့်ဘူးဖြစ်နေဒီနေ့အပိပြစီဝိညာဉ်တော်တင်တဲ့အတူတူအမြဲတမ်းရှိခြင်း။ तू ရှိလာပြီ။တင်းရဲ့အတ္တတာမှာ तू နဲ့ပြည်လာပြီဆိုရင်ကျန်တဲ့အရာတွေ။တင်းရဲ့အတ္တတာထဲမှာအလိုလိုအတီးတီးလာတော့မှာ။စူးစားမှုရန်တော့မဟုတ်တော့။အဲ့တော့အတီးဆိုတဲ့သဘောတဘာဝကဘာဖြစ်လဲဆိုရင်ဒီမှာဥမာကျွန်မဒီမှာနော်အတီးယူပြရတယ်။အတီးကတင်ပါလို့လို့ရလဲဆိုစားလို့ရ။ဟုတ်လား။အတီးအတင်စားလို့ရတယ်။တင်မိသားစုတွေစားလို့ရတယ်။ဟာလေလုယာ။အဲ့တော့တင်ရဲ့အသက်တာကဝိညာဉ်တော်ရဲ့အတီးသီးလာရင်တင်ကိုယ်တိုင်ရဲ့အသက်တာကလေပြိဝလာတယ်။တင်ကိုယ်တိုင်ကဝိညာဉ်တော်ရဲ့အတီးသီးလာရင်တင်ရဲ့မိသားစုတွေကလည်းတင်ရှိခြင်းအပြင်ပြိဝလာတယ်။တင်သူတို့နားမှာနေအတီးတစ်ခုတင်စားလို့ရှင်ဘာဖြစ်လဲချိုမြိန်ချင်းခံစားရတယ်အေးမြချင်းခံစားရတယ်ဒီလိုပဲသမီးသားစုတွေကလည်းတင်နားမှာနေရတဲ့ခါမှာချိုမြိန်ချင်းခံစားရတယ်အေးမြချင်းခံစားရမယ်တင်ကဝิญဉ်တော်နဲ့အချင်းယူရင်တင်ပတ်ဝန်းကျင်ကလူတွေပါတင်အားဖြင့်ကောင်းကြီးရလာလိမ့်မယ်တင်ကသူတို့အတွက်စားစရာဖြစ်လာအာမင်ဟာလေလုယာဟာလေလုယာအဲ့တော့ဝิญဉ်တော်ကကျမတို့ကိုစုကျေးဇူးတွေပေးအဲ့ဒါဘာနဲ့တူလဲဆိုတော့လက်ဆောင်ဝิญဉ်တော်ပေးတဲ့စုကျေးဇူးကတော့ဘာလို့ဖို့လဲစုကျေးဇူးဆိုတာအသုံးတော်ခံမှုနော်ဥမာဒီ mouse တစ်ခုတင်းလက်ဆောင်ပေးရဆိုရင်တင်းဘာလို့လဲဒီ mouse ਨੇ ပြန်ပြီးတော့ computer နှိပ်မယ်အသုံးတော်ခံမှုဖြစ်တယ်အဲ့တော့တင်းသက်တာမှာဝိညာဉ်စုကျေးဇူးရှိတာကလူတွေကိုအစေခံမှုဖြစ်တယ်ဒါပေမဲ့တင်းရဲ့အသက်တာမှာဝိညာဉ်အသီးရှိတာကလူတွေအတွက်စားစရာလူတွေကတင်းရဲ့အသက်တာအဖြစ်ချိုးမြိန်မှုရရှိလာမယ်တင်းရှိခြင်းအဖြစ်ဝမ်းမြောက်မှုတွေရရှိလာမယ်ဟာလေလုယာအဲ့တော့ကျမတို့ကဝိညာဉ်တော်နဲ့မိသားဖွဲ့ခြင်းပဝင်ခြင်းကလူတွေကိုပါအဆက်ဖြစ်စေပြန်လည်ပြီးတော့သူတို့အပေါ်မှာတက်ရောက်မှုရှိစေဆိုတော့ကျမတို့ကောင်းကောင်းသိဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့တော့နောက်တစ်ခုကကျမတို့ဒီကျမ်းစာကိုဖတ်ကြည့်တဲ့အခါမှာယောဟန်15အငယ်9မှာသူပြောထားတဲ့အရာကဘာလဲဆိုရင်เนาะအငယ်9မှာပြောထားတဲ့ငါဒီစပြည့်နယ်ပင်ဖြစ်တင်းတို့ဒီအခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၏ငါသည်လည်းသူ၌တည်၏အဲ့တော့အကိုင်းဆိုတာကနှစ်ဖက်စလုံးကနော်ချိတ်ဆက်ထားရတယ်အကိုင်းဘက်ကရောအပင်ဘက်ကရောနှစ်ဖက်စလုံးကချိတ်ဆက်ထားငါသူ၌တည်မယ်သူကလည်းငါ၌တည်မယ်အဲ့တော့ဝိညာဉ်တော်အထင်းမှာကျမတို့ကသွားတယ်ဆိုတာကကျမတို့ရဲ့အထင်းမှာပဲဝိညာဉ်တော်ရှိလို့မရကျမတို့အထင်းမှာပဲဝိညာဉ်တော်ရှိရကျမတို့မလုံလောက်သေးကျမတို့ကိုယ်တိုင်ကဝိညာဉ်တော်ရဲ့အထဲထဲမှာရှိဖို့လိုတယ်။ဝိညာဉ်တော်ကျမတို့အထဲမှာယေရှုရပြီးကြတဲ့ရှိနေပြီ။မှန်တယ်။ယေရှုရတဲ့ချိန်မှာတန်ရှင်သောဝိညာဉ်တော်ကိုကျမတို့ဒီ
ရဒီထဲမှာဝိညာဉ်တော်မရတဲ့လူမရှိပါဘူးသင်ယေရှုရပြီးသားသူမှန်နေဆိုရင်တန်ရှင်တော်ဝိညာဉ်တော်ဖခင်ကိုပါသင်ရပြီဖြစ်တယ်ဟာလေလုယဝိညာဉ်တော်သင်တည်တံ့ပြန်ပြီးစောင့်စီရမလို့ဝိညာဉ်တော်ကတခါတည်းသင်နဲ့အတ္တတာထဲမှာတစိတ်ခတ်ပြီးသားသင်နဲ့အတူရှိပြီးသားဟာလေလုယဟာလေလုယသင်ကယေရှုတော်ကြောင့်ရတာဖြစ်တယ်တမဟောင်းခေကလူတွေကတော့ဝိညာဉ်တော်ရဖို့အတွက်တောင်ပေါ်မှာရက်40သွားနေရတဲ့မောရှိဆိုเนาะဒါပေမဲ့သင်နဲ့ကျမတော့ယေရှုရဲ့ကားတိုင်းပေါ်ကလုတ်ပေးခဲ့တဲ့အမှုကြောင့်အဲ့ဒါကိုယုံကြည်ခြင်းအဖြစ်ဟာလေလုယာကျမတို့ရဲ့အထဲထဲမှာထိုတန်ရှင်သောဝိညာဉ်တော်ကိုကျမတို့ကရပြီဖြစ်တယ်ဒါကကဘာမှပြောစရာအကောင်းဆုံးကိစ္စပဲဟာလေလုယာအမေကျမတို့အထဲမှာဝိညာဉ်တော်ရှိမယ်ဝိညာဉ်တော်အထဲထဲမှာကျမတို့ရှိဖို့လိုအပ်တယ်ဟုတ်ဆိုဒီမှာပြောတယ်အကျဉ်သူဒီငါလိုက်ဒီငါဒီလေသူလိုက်ဒီဝိညာဉ်တော်ကကျမတို့အထဲမှာပဲရှိလို့မရအောင်ကျမတို့ကိုယ်တိုင်းလေသူ့ရဲ့အထဲမှာရှိဖို့လိုတယ်သူ့ရဲ့အထဲမှာရှိရဆိုပါလေသူ့ရဲ့နှလုံးသားထဲမှာကျမတို့ရှိဖို့လိုတယ်သူ့ကိုကျမတို့ချစ်ဖို့လိုတယ်သူ့ရှိတဲ့နေရာမှာကျမတို့ရှိခြင်းဖို့ရန်တော့လိုအပ်တယ်ဝိညာဉ်တော်ပုဂ္ဂိုလ်ဖြစ်တယ်ပုဂ္ဂိုလ်တယောက်လိုပဲသူ့မှာခံစားချက်ရှိတယ်သူ့မှာလိုချင်တဲ့အရာရှိတယ်သူ့မှာစံနှရှိအဲ့ဒီຢာတွေကိုကျမတို့ဒီတိပြီးတော့သူ့ရဲ့အထဲထဲမှာရှိဖို့လိုတယ်အဲ့သူ့ရဲ့အထဲမှာရှိဖို့ဆိုတော့ကျမတို့ကိုယ့်ကိုယ်ကို surrender လုပ်ဖို့လိုတယ်ကိုယ့်ကိုယ်ကိုအရှုံးပေးဖို့လိုတယ်ကိုယ့်ရဲ့တက်တာထဲမှာကိုယ်နဲ့ပြည့်နေဇာတိနဲ့ပြည့်နေတဲ့အရာတွေကိုအရှုံးပေးပြီးသူ့ရဲ့အထဲကိုလာဖို့လိုတယ်သမီခိုးခြင်းနဲ့ဆိုရင်ကိုယ့်ကိုယ်ကို surrender လုပ်ပါလူချို့တွေကကိုယ့်ကိုယ်ကိုလက်မလွတ်ဖဲနဲ့ဖျားပေါ်မှာမိခိုးဖို့စဉ်းစားအဲ့ဒါပိုခတ်တယ်မိစေတိလားတစုံတရားပေါ်မှာသင်မိခိုးရဲဆိုတော့ကိုချောက်ပေါ်မှာကိုရက်နေလို့မရတော့ဘာလို့လဲရလဲသင်ကိုသင်လွတ်လိုက်ရတာဖြစ်တယ်သင်ကိုသင်လွတ်လိုက်မှပဲတစုံတရားပေါ်မှာသင်မိလို့ရတာသင်ချောက်ပေါ်မှာသင်ရက်နေသေးသေးတစုံတရားကိုသင်ဘလို့မှမိလို့မရအချို့ကဝိညာဉ်တော်မိခိုးခြင်းနဲ့ဒါပေမဲ့တိတ်လဲစိတ်မချအောင်ကိုအပေါ်မှာလဲမတည့်ရချင်းလေကိုယ့်ရဲ့ဆန္ဒတွေကိုယ့်ရဲ့ low in တွေအပေါ်မှာမတည့်ရချင်းတွေတကယ်ဝိညာဉ်တော်မှီခိုးခြင်းလေဆိုသူ့အထဲထဲမှာကျမတို့ရှိဖို့လိုတယ်ကျမတို့အထဲမှာတော့သူရှိပြီအမေသူ့အထဲမှာကျမတို့ရှိလားအမေအကယ်လို့အဲ့လိုမျိုးတည်ရဆိုထိုးသူသည်များစွာသောအသီးကိုတည်တတ်၏ hallelujah အမေအဲ့ပြင်အောက်မှာနော်ကျမတို့ဆက်ပြီးတော့ကြည့်ကြည့်တဲ့အခါမှာအငယ်6ကိုရောက်တဲ့အခါမှာငါနိုင်မတည်လင်းမတီသောသူသည်တွေးချောက်သောအခက်ကဲ့သို့ပြင်တော့ပြစ်လိုက်ခြင်းကိုခံရ၏ထိုသို့သောအခက်များကိုလူတို့သည်စုသိမ့်၍မီးထဲသို့ချလိုက်ကြသဖြင့်မီးလောင်ခြင်းသို့ရောက်ကြ၏သင်တို့သည်ငါ၌တည်၍ငါစကားသည်သင်တို့၌တည်လင်သင်တို့သည်တောင်းခြင်းသမျှကိုတောင်း၍ရကြလိမ့်မည်တဘောကဘာလဲငါ၌မတီဘူးဆိုရင်ဘာဖြစ်မယ်လဲတွေးချောက်သောအခက်ကဲ့သို့အပြင်တော့ပြစ်လိုက်ဖះဝိညာဉ်တော်နဲ့ကျမတို့ဒီမိသားရပြက်တယ်ဝိညာဉ်တော်ဖះနဲ့ကျမတို့ကအချိတ်ဆက်မရှိတော့ဘူးမတီတော့ဘူးဆိုရင်ဘာဖြစ်သွားမလဲလေတွေးချောက်သွားမယ်ဟုတ်တယ်တစ်ကိုင်းတစ်ခုကကြီးလိုက်ပါအပင်နဲ့မချိတ်ဆက်ထားတော့ဘူးဆိုရင်ကြာကြာမခံဘူးတွေးချောက်သွားတာအချို့သောခရိယအသက်တာတွေကတွေးချောက်နေတယ်ချောက်ကက်နေတယ်လမ်းဆန်းမှုတွေမရှိဘူးဘာကြောင့်လဲသူတို့ကဝိညာဉ်တော်၌မတီလို့သူတို့ထဲမှာတော့ဝိညာဉ်တော်ရှိပေမဲ့သူတို့ဝိညာဉ်တော်၌မတီတဲ့အတွက်ဖခင်နဲ့မိသားအားပြတ်သုံးနေတာဖြစ်တဲ့အတွက်ကြောင့်၆တွေ့၆တွေ့ခြင်းပဝင်းခြင်းကလူတွေကလည်းမြင်ရသူတက်တာဘာလို့၆တွေ့တာလဲအခြားကြောင့်မဟုတ်ဘူးညီကိုမမတော့ဝိညာဉ်တော်နဲ့မိသားအားပြတ်နေလို့ဒီမိသားအားရှိရဆိုရင်အမြဲတမ်းအသက်ရှိလိမ့်မယ်အသက်ရှိရင်အမြဲတမ်းအသီးသီးလိမ့်မယ်Hallelujah. အဲ့တော့ကျမတို့ကဝိညာဉ်တော်အမြဲမိခိုထားဖို့လိုတယ်။အမှတ်တဘာတော့မိခိုရမလဲ။အသီးသီးဖို့ရန်တော့ခရိယံအသက်တာမှာအောင်မြင်ခြင်းနဲ့ဆိုရင်ကိုစူးစမ်းပြီးတော့ကောင်းတဲ့ခရိယံဖြစ်အောင်လုပ်လို့မရပါဘူး။ယေရှုတော်အဖင်သင်ကယ်တင်ခြင်းရတယ်။တန်ရှင်သောဝိညာဉ်တော်အဖင်အောင်မြင်တဲ့ခရိယံအသက်တာသင်ရမှာဖြစ်တယ်။ Hallelujah. ဒုတိယအနေနဲ့ကျမတို့ရဲ့အသက်တာထဲမှာစူတောင်းခြင်းအတွက်လေဝိညာဉ်တော်မိခိုရမယ်။တန်ရှင်သောဝိညာဉ်တော်ကကျမတို့ကိုအရာရာမှာလမ်းပြပေးမဲ့ပုံကိုဖြစ်တယ်။ကျမတို့တန်ရှင်သောဝိညာဉ်တော်ကိုကျမတို့က ministry တွေလုပ်ဖို့အတွက်ပဲဟုတ်လား။ဖခင်ကြောင့် platform ပေါ်မှာနမိတ်လက္ခဏာလုပ်ဖို့တရားဟောဖို့အဲ့လောက်ပဲဝိညာဉ်တော်ကကျမတို့ကိုကူညီမဆပေးမယ်လို့ထင်ထားတယ်မဟုတ်ပါဘူးမဟုတ်ပါဘူး။တန်ရှင်သောဝိညာဉ်တော်ကိုရပြီးကြတဲ့ယေရှုက
စဉ်းစားကြည့်အမိဝန်တွေကနေပြီးတန်ရှင်သောဝိညာဉ်တော်အားဖြင့်ဖြစ်လာတယ်။ဒါပေမဲ့ယေရှုကမွေးလာခရေကနေစပြီးအမှုဆောင်လာ။မဆောင်ပါဘူး။ဒါပေမဲ့ယေရှုကသူကြီးထွားစဉ်တလျှောက်လုံးဒီတန်ရှင်သောဝိညာဉ်တော်အားဖြင့်သူကြီးထွားလာတာဖြစ်တယ်။အဲ့တော့ဝိညာဉ်တော်ဒီ lifestyle theme ဘင်းလင်းကျမတို့နဲ့အတူတူအလုပ်လုပ်ချင်တဲ့ဖရားဖြစ်တယ်။ hallelujah ပြောပါအောင်ဝိညာဉ်တော်ဒီနေ့ရက်စဉ်အသက်တာမှာဘင်းလင်းကျမတို့နဲ့အတူလုပ်လုပ်ချင်တယ်။ hallelujah အဲ့တော့ကျမတို့ရဲ့ suit down ခြင်း suit down ခြင်းဆိုတာအိမ်မှာတောင်းတဲ့ချိန်တွေရှိရတယ်နေ့စဉ်တဲ့ suit down ခြင်းအိမ်မှာလည်းဝိညာဉ်တော်မစားပေးမယ်ရှောမဩရစာခန်းကြီးရှင်အငယ်26မှာဒီလိုပြောတယ်ထိုမှတပါငါတို့မတက်နိုင်သောအရာမှာဝိညာဉ်တော်သည်မစားတော်မူ၏မတက်နိုင်သောအရာခရိယန်တတ်တာမှာမတက်နိုင်တဲ့အရာရှိရဲ့ယေမှုကဘိုးချရာဖြစ်ဖြစ်မှာမဟုတ်ဘူးအာနာအားဖြင့်ဖြစ်မှာမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်အားဖြင့်ဖြစ်မယ် hallelujah ငါတို့ဒီ suit တောင်းတဲ့အတိုင်းအဘယ်စုကိုတောင်းရမည်ဟုမသိကြသို့ရာတွင်ငါတို့ suit တောင်းခြင်းအမှုကိုနှောက်မမွတ်နိုင်သောညီးသွားခြင်းအဖြစ်ဝိညာဉ်တော်သည်ဆောင်မတော်မူ၏ချေဝိညာဉ်တော်ကဘယ်မှာဆောင်မမယ်လဲကျွန်တော်တို့ suit ဘလို့တောင်းရမလဲမသိတဲ့အချိန်မှာကျွန်တော်တို့ suit တောင်းချက်တွေပျောက်သွားတဲ့အချိန်မှာဥပမာလူတစ်ယောက်ဆုံးတယ်သူ့ရဲ့ကြံရစ်သူမိသားစုကိုဘလို့တဲ့အားပေးမလဲမလို့ suit down ပေးမလဲအရင်ခတ်ပါတယ်မလွယ်ပါဘူးဒါပေမဲ့အဲ့ဒီအချိန်မှာဘယ်လို့ suit down ရမလဲဆိုတာဝိညာဉ်တော်တဲ့မားစားပေးမယ်ကြည့်ဝိညာဉ်တော်ကလေတဘာဝလုံးဉာဏ်ပညာပေးတယ်တဘာဝလုံးတစ်ဖက်လူကိုလည်းကုသပေးတယ်အဝန်စရာကောင်းတယ်ဥမာသင်ကိုယ်တိုင်ဝမ်းနေရတဲ့အချိန်ဘယ်လို့စူးစမ်းပြီးသင် suit down မလဲတောင်းလို့တက်မှာမဟုတ်ဖခင်ရဲ့အလိုတော်ကိုသင်မသိတဲ့အချိန်မှာဘယ်လို့ suit down မလဲတောင်းလို့တက်မှာမဟုတ်ဘူးအမေအဲ့ဒီအချိန်မှာတန်ရှင်သောဝိညာဉ်တော်ဖခင်ကျွန်တော်တို့ကိုကုညီမစားပေးမယ်သူ့ကိုမိခိုးမယ်ဆိုရင်သူနဲ့မိတ္တဟာယတဲ့ရှိမယ်ဆိုရင်2021မှာဘာတွေဖြစ်လာမလဲမသိဘလို့ဆူတောင်းရမလဲသင်မသိဖြစ်လိမ့်မယ်အမေသူနဲ့မိတ္တဟာယနေ့ရက်စဉ်တိုင်းမှာဖွဲ့မယ်ဆိုရင်သင်တို့ကဉာဏ်ပညာပေးလိမ့်မယ်ဘလို့ဆူတောင်းရမလဲဆိုတာပေါ်ပြလိုက်မယ်ဘလို့လုပ်ငန်းတွေသင်လုပ်ရမလဲအဲ့ဒီလုပ်ငန်းတွေဘလို့ဖះစီမှာဆူတောင်းရမလဲဖះပေါ်ပြလာမှာဖြစ်တယ်အာမင်ဖះသခင်ကတန်ရှင်သောဝိညာဉ်တော်ကိုကျမတို့ခရိယန်သက်တာအောင်မြင်တဲ့ခရိယန်သက်တာဖြစ်ဖို့ရန်ပေးထားတယ်ဆူတောင်းခြင်းမှာလည်းဝိညာဉ်တော်မစားပေးမယ်ဟိုင်းနာမကသိဘူးယောမဩရစာအခန်းကြီး၈အငယ်၁၁မှာထပ်ပြီးပြောတယ်ထုံမြမကယေရှုကိုတည်ခြင်းမှာထမြောက်စေတော်မူသောဖခင်ခင်ဤဝိညာဉ်တော်သည်သင်တို့၏အထဲ၌ကျင်းဝတ်တော်မူလေခရစ်တော်ကိုတည်ခြင်းမှာထမြောက်စေသောဖခင်သည်သင်တို့အထဲ၌ကျင်းဝတ်တော်မိမိဝိညာဉ်အားဖြင့်တည်တတ်သောသင်တို့၏ကိုယ်ကာယကိုပင်ရှင်စေတော်မူမည်ဟာလေလုယာအဲ့ဒီမှာဗျာလဲဆိုတော့ထိုဝိညာဉ်တော်သင်အထဲမှာရှိနေတဲ့ဝိညာဉ်တော်ဟာဘလောက်ကြီးတကိုးကြီးလဲဆိုသင်နေတဲ့ယေရှုကိုပင်လေရှင်ပြန်ထမြောက်စေတယ်ဝိညာဉ်တော်သည်အလွန်တကိုးကြီးရဲ့ hallelujah ဝိညာဉ်တော်ကိုမိခိုခြင်းအပြင်ဝိညာဉ်တော်အပြင်ယေရှုသည်ရှင်ပြန်ထမြောက်တယ်လို့ပြောထားတယ်ယေရှုကိုယ်တိုင်သူ့ရဲ့စွန်းတကိုးအပြင်ထမြောက်တာမဟုတ်ဘူးအဲ့လိုပြောလို့ယေရှုရဲ့စွန်းတကိုးမရှိဘူးလို့ကျွန်မပြောချင်တာမဟုတ်ယေရှုကသူတယောက်တည်းအလုံးမလုံးအမြဲတမ်းမှဝိညာဉ်တော်အပြင်အလုံးလုံးတယ်ဆိုတော့ကျွန်တော်တို့မြင်ရတယ်ယေရှုရဲ့ခမည်းတော်ဝိညာဉ်တော်ကသုံးပါးတစ်လုံးတစ်ဝရဖြစ်တယ်โอเคแล้วตะหยอกได้เบรอมมาอะลุมะลุอะเยชูโกไดเปลี่ยนวิญญาณอาภิญရှင်เปลี่ยนท้าหมี่ยวเลยอซงโซเรเนี่ยวยောက်นี่ไปเตจินโซรากอหม่าวไม้ซงเกยซงဖြစ်တယ်ဒါပေမဲ့အဲ့ဒီနေရာမှာတန်ရှင်သောဝိညာဉ်တော်ရှိရဲ့အခါမှာဝိညာဉ်တော်ကိုမိကိုတဲ့သူကဘယ်တော့မှအဆုံးမရောက်ဘူးဖြစ်တယ်ပြန်ပြီးတော့ท้าหมี่ยวလာမိတ်ဆွေတင်းတဲ့တော့မတင်းကိုတင်းအဆုံးလို့တင်းထင်းနေလာအခုချိန်မှာငါဘဝကတော့အဆုံးတက်သွားပြီငါဘာမှဆက်လုပ်စရာမရှိတော့ဘူးငါအသက်လေးကြီးသွားပြီငါပညာလေးဆုံးသွားပြီငါအလုပ်ကလည်းပြုတ်သွားပြီငါဒီခေတ်ရဲ့စီးပွားရေးတွေလည်းငါနားမလဲတော့ဘူးပညာတွေလည်းငါမသိတော့ဘူးဖုန်းနောက်မှာဘလို့ပိတ်ရမလဲဖွင့်မလဲကောင်းကောင်းနားမလဲသင်ကိုယ်တင်အဆုံးလို့ထင်နေလားအဲ့ဒီနေရာမှာတန်ရှင်သောဝိညာဉ်တော်နဲ့တမိတ်တဟာယဖွဲ့မယ်ဆိုရင်ဝိညာဉ်တော်နဲ့တချိတ်ဆက်မှုရှိတဲ့သူဖြစ်မယ်ဆိုရင်တင်းတော့အထင်ကကျင်းဝတ်သောဝိညာဉ်တော်ကအဲ့ဂိတ်ဆုံးဆိုတဲ့နေရာကပင်နဲ့တင်းကိုပြန်လေပြီးတော့ထမြောက်စေလိမ့်မယ်ဝိညာဉ်တော်ဖခင်ကကျမတို့ကိုတည်တတ်သောအရာတွေ
song noa ba bi so re a ya ri te ni de long gan ni te ni de mitazu ye relationship te ni de si bwa ye de a ra ri a long go pyan le pi lo shin myin tha myaw sin ta khu di do lo wa che phit de ta khu di do chuma ri myon le ya phit de a ra tension do win yin naw a me tension do win yin naw chuma ro ba do mi kho ya ma le chuma ro bwa ye myon lin che song ni de a ya a long a twa mi kho ya me yesu raw ma te chin ga ni win yin naw ga shin myan tha myaw sin di ni tin ye te ni de a ya a long go le pyan le pi lo shin myan tha myaw sin nai de le hey chuma yong ji de tin ha a song go ma yaw de bu a khu ma a sa be shi de le win yin naw ye a tat a phin tin ha now de jay pyan le pi lo shin myan tha myaw au ma phit de pyaw aw chuma de du win khan ma nga a khu ma a sa be shi de le hallelujah a phya ga chuma ro ko ko mi kho pi lo ma twa si chin Mary, yes, you are going some up here. To pure a coro below, low pin I'm lay. Gee, loon in a gin, pinilla. Mapin I move. Demi pay up your day. Then she no winning or up in pillame. Pay out the key. Then I know Mamudo, I have the zone to come ya, Meshi. And pa abile. Then she no winning or up here. Mary, I winning over two. Lacamolore. Jozo bolore. Nia be bolore. Winning or a dinga yo alone low poop shed. But do bawa de mama atin ji atin a jet la de so ma shi u mari ko rai nga daga phwin be ya de amu de jama rai atat da ma ma phit nai ne a ya de lo phit la me be a chain ma le so winyin no go jo zo ma winyin no go niya pe ma maitaha ya phwe de atat da shi ma winyin no phaya ne atu shao lan jin ne nalon da shi ma be winyin no ga ma phit nai ne a ya de jama ro bawa ma phit la si ma Yeah, tomorrow me Jones are mellow, me mellow, pay out tomorrow, Makai. Do you win you on it to Dwazi Chen? Tomorrow Bagani, when you know near Babu Yandra Lure. Hallelujah. When you only made the higher Pueblo Lure. It really lure to help you at them be it. Throw a good to be any tolerate. Can't be a toy lama. Pay out through Gupane Usamle. Motin ye, me dying it Usamle. Pego toyamele. Be lamb or shall yamele. And about Bonsamle, then she no winning over Bonsana. Then she no winning over Jamarugo, Itrila Lurego, Usang Kedalo, by Dinimale, Usang Chine. Jamara do Miko Yama. Miko is about two Giama, two pay direction with Tuanile. And I would think more to Tune Chamber, you went at the Melotina Male. Tune Mayeni went at two bego Tuanile of Pelotina. Jamani Mayeni, a rich mammanas will be Dualedi Mamo. Jemaah majinie lu be budu mati mamo. Elu be, tini wunyen aku, mai dah ayah mampoi le lu lega. Wunyen aku betul ani le beloti mala. Impossible, macam ni mahu mai sui. Acho ni ayam ti chen. Oh, ngah di sini lu mahu payah ti, ti kau mah. Kadah payah ni jah acih mahu chen. Payah ni acih mahu mana belolu payah ye, lalu ti nai mala. Macam ni mahu. Payah ga, itu le lah lu lego. Tore mah tuar le tercau lu mah. Tuh mikro boy yang jatun ten eh. Lambia bide, kau ni ane mana mau cakap bide, kau ni ane mana mau cakap bide, yale payah om mikobo, ngaru ye, baik biye bo ya andro, ngaru jauza biro, tu pensai ama mau, ngaru jauza biro, agam payah ama mau, melai ama mau, payah apa mam nyolem mo, ni tension aku wujud aku apa macam aku nyolem ya me, kau jono aku pilih biwa, jono ye wujud biye wa bo ya andro, wujud aku jono aku pilih biwa. Jono ye, long ane, aw mian bo yang tu, guru si ma be apa sih ye, guru gua be jono mian le ne, apa le, mian kujen pi le, mian kujen, tau siapa ye, piya kat lu dream tu kai mu, piya nama ilah kena ni jauh piya ni je tua si ya, apa le, piya aku mian kubo piya tembi la, piya wujud aku boleh tembi mian kuye, tapi awal lu tu sen ni yari, tanya tata ma piya lame, mian dah suri ma piya lame. Longan ini dia macam apa lah me? Ame, elo, ame elu mula lupa yang tu bahalu le suro. Ni kure luali. Ame yang kumi kune le tu nau, anama ame esin dia. Cuma aku nak lepio le. Memari yo jauh mikolo bablo, seye macam le so tu yau jangan tu ame esin ni lo. Atu tu esin ni lo, ame tuala. Tiap tu ni asin ni biro bahalu le mikolo biolu mian, bahasa tu mana mikolo ha? Hola, tu acara ni yang ada tu ye, ayam ni kalah ni lah. Oh, mikro ramu bu, mikro resuraga, tu sih ni cemcer. Aduh, dulu we,
ဖယားကဣတရီလာလူတွေကိုအဲဂုရုပြန်နေခေါ်လာတဲ့ခါသူတို့ဖယားအပေါ်မှာမိခိုးတဲ့သူတွေဖြစ်တယ်။မိခိုးတော့ဘာလုပ်ရလဲ။ဖယားတွားတဲ့နောက်ကိုသူတို့ထက်ချက်မကွာလိုက်ရတယ်။ဟာမိုးတိမ်ကဒီနေ့ရွှေ့ပြီဆိုသူတို့ကလည်းထက်ချက်မကွာလိုက်ရွှေ့ရတယ်။မိုးတိမ်ရက်ပြီဆိုသူတို့လုံးဝအဲ့နေမှာပဲရက်။တစ်နှစ်ကြာရင်ကြာမယ်၊ဆယ်နှစ်ကြာရင်ကြာမယ်။ဒါပေမဲ့မရက်။ဖယားကအဲ့မှာရက်ဆိုရက်။ဒါပဲ။အဲ့တော့ဘာလုပ်ရလဲ။ထက်ချက်မကွာလိုက်ရတယ်။但是呢我也能拿过来他这么快就把我来铺路了。都没有多安的了。都不好弄的了。要不要不要这臭路也我也能他能烧你的路的事。谁的烧不了哎呀弄来了。我也能拿嘛讲给我也能表示你哦。不如披露谁啊你多安的了。咕噜就能谁烧完了 ,sorry, sorry。我也能表示。呀。မင်းမိခိုးတာမဟုတ်ဘူးငါ့ကိုမင်းကိုပြန်မိခိုးစေခြင်းတဲ့သဘောမှရှိရယ်ဟယ်လိုဝိညာဉ်တော်ရဲ့အရှိ့ကိုမရောက်စေနဲ့အချို့ကြတော့လေဝိညာဉ်တော်ရဲ့အနောက်မှာအဝေးကြီးကြံခဲ့ပြီဘုရားပြောတယ်လားဆိုလေသူမမိခိုးဘူး तू อ่ะ तू တီးတတ်ငါ့ငါစူးစမ်းမယ်ငါရအောင်လုပ်မယ်ဘာလုပ်နေလဲအဝေးမှာကြံခဲ့အဲ့တော့ကျမတို့ကဝိညာဉ်တော်နဲ့တွားလာတယ်ဆိုတာကတော့ထက်ချက်မခွာတော့လိုက်ဖို့လိုတယ်သူနဲ့အတူတူရှောက်လန်းမှုလို့ရတယ်။သူရှိတဲ့နေရာမှာကျမတို့ရှိဖို့လို့ရတယ်။သူရဲ့ instruction သမိသားရဖွဲ့ရင်းနဲ့သူပေးလာတဲ့နီးလန်းတွေထချက်မခွာလိုက်ဖို့လို့ရတယ်။ကျမပြောပြပြစေ။သူအရှိလည်းအရင်မရောက်နဲ့။အဝေးမှာလည်းမကြံခင်းနဲ့။ဝိညာဉ်တော်နဲ့တူတူသင်ခြေလန်းလှမ်းမှာ။သင်မအောင်မြင်စရာအကြောင်းမရှိဘူး။သင်ဘဝမှာသင်ကိုယ်သင်နောက်ကျတယ်လို့ခံစားစရာအကြောင်းလည်းမရှိဘူး။ဟာသူများတွေကအောင်မြင်နေပြီဆရာမရဲ့။ဟောသူများတွေကလုံနေပြီ။ကျွန်တော်ကတော့မှခုဒီနေရာမှာပဲရှိသေးတယ်။ကျွန်တော်ပြောမယ်အဲ့နေရာမှန်ဖြစ်တယ်။ဝိညာဉ်တော်လမ်းနေတဲ့နေရာဒီနေရာမှန်။အာမင်။ဝိညာဉ်တော်နဲ့အတူတူသင်မရှိတော့ဘူးဆိုရင်တော့အေးအဲ့ဒီအချိန်သင်သူများထက်ရှေ့ပြန်ရောက်ချင်ရောက်နေလိမ့်မယ်။ဒါပေမဲ့အဲ့ဒါသင်ရဲ့နေရာမှန်မဟုတ်ဘူး။အဒီခေတ်ကြီးမှာလူတွေကငါသူ့ထက်ငါအပြိုင်စူးစမ်းဖို့ရန်အတွက်စဉ်းစားနေကြတဲ့ခေတ်ကြီးဖြစ်တယ်။အဲ့မဲ့ကျွန်မမေးကိုမေးချင်တယ်သူ့ထက်ငါအောင်မြင်တော့ရောဘာဖြစ်သွားမှာမို့လို့လဲ။အဲ့နေရာကဘုရားသခင်တင့်ကိုမတွားစေချင်တဲ့နေရာဆိုရင်တင်မလို့လုံးမလား။အဲ့နေရာမှာတင့်တို့လိုအပ်တဲ့ကျေးဇူးတော်ရှိမှာမဟုတ်ဘူး။အဲ့နေရာမှာတင့်တို့လိုအပ်တဲ့ဝမ်းမြောက်ခြင်းလည်းရှိမှာမဟုတ်ဘူး။ခတ်နေမှာအချို့တွေလေအတကုံခတ်တယ်။အာခတ်တယ်။ဟာခတ်တယ်။ဘာလို့ခတ်လဲသိလား။ဖះမတော်ခိုင်းတဲ့နေရာမှာတွားနေနေလို့ဖះရဲ့ဝိညာဉ်တော်နဲ့မတိုင်မင်းပဲဝိညာဉ်တော်လမ်းပြတဲ့နေရာမဟုတ်ဘဲနဲ့ကိုယ့်အကိုစူးစမ်းပြီးတော့မလုပ်ပါနဲ့2023မှာကျမတို့သင်ခန်းစာယူပါ2020ကနေသင်ခန်းစာယူပါငါစူးစမ်းပြီးငါလုပ်မယ်ဆိုတဲ့အရာနဲ့မတွားဘဲနဲ့ဖះရဲ့ဝိညာဉ်တော်ငါကိုဖော်ပြတဲ့နေရာဖះဝိညာဉ်တော်ငါကိုပို့ဆောင်တဲ့နေရာကိုပဲငါတွားမယ်ဆုံးဖြတ်ချက်ချရအောင်Hallelujah. ဖခင်ရဲ့ဝိညာဉ်တော်ကမိတ်ဆွေခြေလမ်းတစ်ခုချင်းစီတိုင်းကိုပဲ့ပြင်ခြင်းနဲ့2023 Year of Holy Spirit တရှင်တော်ဝိညာဉ်တော်ရဲ့နှစ်ဖြစ်တဲ့ဝိညာဉ်တော်နဲ့အတူမသွားရင်တော့မဖြစ်နိုင်ဘူးဘလို့မှမဖြစ်နိုင်ဘူးခရစ်ယာန်အသက်တာကိုပင်လည်းအောင်မြင်ဖို့ခတ်လိုက်မယ်လောကမှာအောင်မြင်ဖို့ဆိုတာမပြောနဲ့ဘူးခရစ်ယာန်အသက်တာအောင်မြင်ဖို့တော့ခတ်လိုက်မယ်ဖခင်နဲ့နှီးဖို့ဆိုတာတော့ခတ်လိုက်မယ်ဝိညာဉ်တော်နဲ့အတူနေ့ရက်စဉ်တိုင်းမှာမိတ္တဟာယဖွဲ့ပြီးသွားလာပါလို့အယောက်ချင်းစီအောင်အားပေးခြင်းနဲ့ဖခင်ကြောင့်နဲ့မိသားရဖွဲ့တာကောင်းပါတယ် service တွေမှာမိဆွေပါဝင်တာဝမ်းသာတယ်ပါဝင်ဖို့လည်းလိုအပ်တယ်ဒါမိဆွေကိုဝိညာဉ်တော်စီလမ်းပြပေးနေတာဖြစ်တယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်ဖခင်နဲ့နေ့ရက်စမှာပုတ်ကိုခြင်းယင်းနှီးကျွမ်းဝင်မှုကိုအလင်းနဲ့ထားပြီးတော့နေရာပေးပါအဲ့ဒီနေရာကမိဆွေကိုခက်ခဲရာကာလမှာအောင်မြင်တဲ့သူဖြစ်စေလိမ့်မယ် hallelujah အားလုံးတူတူကဆုတောင်းရအောင်ကျွန်မနဲ့အတူတူပါအာမင်အဖဖေရသခင်ကိုရရဲ့တန်ရှင်သောဝိညာဉ်တော်ကိုသမီးတို့ကြိုဆိုပါရယ်တန်ရှင်သောဝိညာဉ်တော်ဖေရကိုရနဲ့ကျွန်တို့မိတ္တဟာယနေ့ရက်စနိုင်းမှာဖွဲ့တဲ့သူတွေဖြစ်ချင်ပါတယ်ကိုရအထဲမှာကျွန်တို့ရှိချင်တယ်ကျွန်တို့အထဲမှာကိုရရှိတာကျွန်တို့သိပါတယ်ဒါပေမဲ့ကိုရရဲ့အထဲမှာကျွန်တို့ရှိတဲ့သူဖြစ်ချင်တယ်ကိုရရဲ့အလိုတော်ကိုဖော်ပြတော်မူပါကိုရနှလုံးသားကိုဖော်ပြပါကိုယ်ရဲ့မြင့်တာကိုဖော်ပြပါကိုရောဦးဆောင်မှုအောက်မှာတမိသွာလာခြင်းပါတယ်ကိုရောနဲ့အတူတူရှောက်လှမ်းခြင်းပါတယ်ကိုရဲ့ဖွင့်ပြခြင်းနဲ့ခံလို့ပါတယ်တမိရဲ့ဆုတောင်းခြင်းတိုင်းမှာတမိရဲ့
ကိုရင်မိသားရဖွဲ့တဲ့အချိန်တိုင်းမှာဝိညာဉ်တော်ကျွန်တော်ကိုတာ၍နှဆိုင်ရကိုဆွဲခေါ်တော်မူပါ2023ဟာကိုရောပါမဖြစ်မယ်နဲ့ပါကိုရောမပါဘူးဆိုရင်ကျွန်တော်တို့ဟာအောင်မြင်ဖို့ဆိုတာညှောလင်းလို့မရပါမကိုရောပါတယ်ဆိုရင်မဖြစ်နိုင်တဲ့အရာတွေအားလုံးဖြစ်လာမယ်နဲ့လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့ခရီးအတ္တတာအောင်မြင်ဖို့အသီးသီးတဲ့အတ္တတာဖြစ်ဖို့ကိုရောကိုမှီခိုပါတယ်ကျွန်တော်ရဲ့ဆူတောင်းခြင်းတွေတကိုးပါလာဖို့ကိုရောကိုမှီခိုပါတယ်ကျွန်တော်ပျောက်ဆုံးနေတဲ့အရာတွေပျက်ဆုံးသွားတဲ့အရာတွေပြန်လေးတိဆောက်ချင်းခံမှုကိုရောကိုမိခိုးဖို့ဆုံးဖြတ်ပါတယ်ကိုရာကျွန်တော်ရဲ့မိခိုးရာဖြစ်ပါတယ်ကျွန်တော်ရဲ့အားကိုးရာကြောက်ဆောင်ဖြစ်တယ်အဖဖျားကျွန်တော်ကိုတယောက်တည်းမစူးစမ်းခိုင်းမင်းနဲ့ဝိညာဉ်တော်နဲ့အတူသွားဖို့ရန်ဝိညာဉ်တော်ကိုပေးခဲ့လို့ယေရှုတင်တယ်ယေရှုဖျားကျွန်တော်ကိုဝိညာဉ်တော်ကိုပေးလို့ယေရှုတင်တယ်သမီးဝိညာဉ်တော်ကိုတန်ဖိုးမထားခဲ့မိတဲ့အချိန်တွေအတွက်တောင်းပန်ပါတယ်အရှင်တော်ဝိညာဉ်တော်ဒီနေ့စပြီးနေ့ရက်စတိုင်းမှာမိတ္တရာဖွဲ့ပြီးယဉ်နီးတဲ့တဟာရောက်တည်ဆောက်နိုင်မှာမိကြောင်းမဆရမှုပါကျွန်တော်ရဲ့လိုအပ်ချိန်တိုင်းမှာအရာခက်သိမ်းမှာကုညီမဆပေးမဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တန်ဖိုးထားပါတယ်ဝိညာဉ်တော်ကိုနေ့တိုင်းမှာကြိုဆိုတဲ့အတ္တဖြစ်စေပါဝိညာဉ်တော်ကိုနေ့တိုင်းမှာနေရာပေးတဲ့အတ္တဖြစ်စေပါဖခင်ရဲ့လမ်းပြမှုနဲ့အတူရှောင်လန်းနိုင်မှာမိကြောင်းကျွန်တော်ရဲ့အတ္တတာကိုစက္ကအနံဆုတောင်းတဲ့အခါမှာယေရှုဖခင်နာမ၌ကျွန်တော်စက္ကအနံဆုတောင်းပါရပါအာမင်အာမင်ဟာလေလုယာဖခင်ရှင်ယေရှုတော်မျက်မှောက်တော်တွေမှာဝိညာဉ်တော်နဲ့အတူအချိန်ယူပါလို့အားလုံးကအားပေးခြင်းနဲ့အရောက်ချင်းစီရန်ကိုဖခင်ကောင်းကြီးပေးပါစေ